Hello မိတ်ဆွေတို့အားလုံးမင်္ဂလာပါဒီ channel ကတော့IELTS ဖြေမဲ့မိတ်ဆွေတွေအတွက်အကောင်းဆုံးလူတူရှင်းလင်းတဲ့အနေနဲ့ကူညီပေးနေတဲ့ channel တစ်ခုဖြစ်ပါတယ်ဒါကြောင့်မလို့မိတ်ဆွေရ Hello everyone, alumni Minglava. Jema aku pyaw twa mae chang ya ga lo IELTS reading ne patat de chang ya re ba. Okay, IELTS reading ni listening ni ga band 9 a thi ya au yu lo ya ba de. A mat pi paw no. Listening or reading ga band 9 thi ya au yu lo ya ba de. Da ja mulo aku jema share twa mae tips le di hu like pi yo ji pi ba no. IELTS reading ma so yin reading phat bu twet a chain tanai pi ba de ai ma no extra time to transfer answers no tomorrow listening lout dong ma so yin listening session phie lo a pi ma no 10 minute transfer time shi ba de no 7 minute a chain pi bi lo di answer sheet paw a phie ku tin mo 7 minute a chain shi ba de aku reading ma long wa a chain bu mi shi ba u di phat ni de tanai a twin ma ta kha de a phie ko yi kae bu lo ba de da li u sa di ထားဖို့လိုပါတယ်ဒီခါလေးကြာလို့ရှင်ညီမတို့ကမေးဟိုဒီမေးခွန်းစာရွက်ကြီးထဲမှာပဲအဖြေရေးပြီးတော့ဟိုဘက်မှာကူးထည့်ဖို့အချိန်မမီတာမျိုးတွေလည်းဖြစ်တတ်ပါတယ်เนาะညီမတို့ကဘယ်နှခုဖတ်ရမလဲဆိုရင် passage 3 ခုရှိပါတယ်passage 1 2 3 3ခုဖတ်ရပါတယ်passage 1 ဒီအလွယ်ဆုံး2ကတော့နည်းနည်းလေးစပြီးတော့ခက်တယ်ပေါ့เนาะ 3 ကတော့ခေါင်းစားစီတဲ့ type မျိုးပေါ့เนาะအဲ့တော့တချို့ကကြတော့လည်း passage 3 ကနေစပြီးတော့ကိုင်းခြင်းတယ်ဒါပေမဲ့ညီမသာဆိုရင်တော့ personally အရပြောရရင်တော့ညီမသာဆို passage 1 ကပဲစပြီမှာပဲ ဘာဖြစ်လို့လဲဆိုတော့တိတ်ခတ်တာတွေကိုဖြေရတဲ့အခါမှာမျက်စိတွေကပြာနှမ်းသွားပြီးတော့လွယ်တဲ့ဟာလေးတွေကိုတော့မှညီမတို့ကမမြင်တော့ဘူးဆိုတာမျိုးဖြစ်တတ်ပါတယ်ဒါညီမရဲ့ experience အရာပေါ့နော်အဲ့တော့ညီမကတော့အမြင်နဲ့passage 1ကပဲစပြေဖို့ကိုရီကမန်ဒ်ပေးပါတယ်အဲ့တော့ပြန်ပြောမယ်ဆိုရင် nung question type na khu shi de no completion ye na ka choice ye na khu be shi de aku di ma ja ro reading ma ja ro question type 5 khu shi de ba ri le so yin completion kwala phi ya choice yue ya da a b c yue ya da myo naw da ka question and answer phi ya da myo matching twe ya da bon no u ma heading matching nu paragraph matching nu a rai twe ya da shi me naw da ka number 5 ka ro true false not given type ba da ka le ja yin true false not given lu pe bi me da ka le ja yin yes no not given ne phit par de a ro yes no ne phi khan yin yes no ne phi ma ya yes လို့ ဖြေတာကိုကိုက true လို့သွားဖြေရင်အမှတ်မရပါဘူးเนาะအဲ့ဒါလေးလည်းတစ်ချက်သတိလေးထားပြီးဖို့လိုပါတယ်ဒီပိုင်းမှာကျွန်မဘာကိုပြောချင်လဲဆိုရင်ကျွန်မတို့မှာ reading ဖြေဖို့အချိန် 10 မိနစ်ရတယ်လी sorry တနအိုင်ရတယ်လीတနအိုင်မှာကျွန်မတို့ကမေးခွန်းပေါင်း 40 ကိုဖြေရမယ် တခါလေးလဲသွားကူးထည့်ရမယ်အဲ့တော့မေးခွန်းတစ်ခုဖြေဖို့အတွက်ဆိုရင်ကျွန်မတို့က10မိနစ်ခွဲလောက်ပဲချိန်ရတယ်ပေါ့เนาะအဲ့တော့10မိနစ်ခွဲလောက်မှာ10မိနစ်ဒီအဖြေကိုရှာမှာစက္ကန့်30လောက်ကကူးရရမှာဟိုဟိုပါပေါ့ answer sheet ပေါ့ကျွန်မတို့အဖြေကိုကူးတင်ရမယ့်အချိန်ပေါ့เนาะအဲ့တော့ပုံစံတစ်ပုဒ်ကိုဆိုရင်ကျွန်မတို့မေးခွန်းတစ်ခုဖြေဖို့အတွက်အချိန် 10 မိနစ်ခွဲလောက်ပဲရတဲ့အချိန်မှာကျွန်မတို့ကအများကြီးဖြတ်နေဖို့အချိန်မရှိဘူးအဲ့တော့ဒီမှာဘာသိရမလဲဆိုရင်ဘယ်ဟာလေးတွေကတော့လွယ်တယ်ဘယ်ဟာကတော့ဘလို့ technique ရှိတယ်ဆိုတာကိုသိဖို့လိုပါတယ် IELTS ကအ exam ဖြစ်ပါတယ်နော် exam ဆောင်းပေးပွဲဖြစ်ပါတယ်ဒါကြောင့်မလို့ကျမတို့က exam approach နဲ့သွားတာကအကောင်းဆုံးပါနော်မိတ်ဆွေတို့လည်းပုံမင်းညီမမြင်ဘူးပါလိမ့်မယ်အဲတချို့ဆိုရင်အရန်တော်တယ်ပေါ့ကိုကသူ့ကိုသိနေတယ်အရန်တော်တယ်ဒါပေမဲ့ဆောင်းပေးပွဲဖြေတဲ့အချိန်မှာဆောင်းပွဲဖြေတဲ့လိုက်တဲ့အခါမှာကိုမျောလင့်ထားသလို band score ကောင်းကောင်းတူမရဘူးနော်တချို့ကကြတော့တချို့မိတ်ဆွေတွေကြတော့မြင်ဘူးပါလိမ့်မယ်သူကသိမတော်ဘူးတာမှန်ပဲပေါ့ နော်ပုံမှန်သူလူကိုလိုမျိုးပဲတာမှန်ပဲဒါပေမဲ့ဆောင်းပွဲဖြေတဲ့အခါကျတော့သူ့ရဲ့ band score တွေကမြင့်နေအမှတ်ပြည်တွေပါနေပါတွေရတယ်ပေါ့ဆိုတော့ဒါပါလဲဆိုရင်အဲ့ဇမ်ဖြစ်တဲ့အတွက်ကြောင့်မလို့ကျမတို့ရဲ့အဲ့ဇမ်အပရိုးချ်နဲ့ချင့်ကပ်ဖို့လိုပါတယ်ဒါကြောင့်ဒီမှာကျမတင်တဲ့အဲ့ class time မှာကျမအဲ့ဇမ် approach နည်းနဲ့ပဲသွားပါတယ်အခုဒီမှာဗာပြောချင်တာလဲဆို completion ဆိုတာ ဒီ PO passage order ပါ passage order ဆိုတော့အစင် like ပဲသွားပါတယ်99%ပေါ့နော်99%အစင် like ပဲသွားပါတယ်ဒါကြောင့်မလို့ဥပမာကျမတို့ရဲ့ number 1 ဟုတ်ပြီ10မိနစ်အတွင်းမှာတွေ့တယ်ဟုတ်ပြီကူးထည့်လိုက်ပြီ number 2 ကိုကျမတို့အဖြေရှာတယ်ကွက်လက်ဖြေတယ်နေရာမှာနော် completion မှာအဖြေရှာတယ်အဖြေရှာမတွေ့ဘူးကျမတို့ 10 မိနစ်ထက်သူ့ကိုအချိန်ပိုမသုံးချင်ဘူးအဲ့တော့ရှာမတွေ့ဘူးဆိုရင် okay ကြော်ချလိုက် number 3 ကိုသွားမယ် number 3 ရဲ့အဖြေကိုတွေ့ပြီဆိုရင်ဟုတ်ပြီကောင်းပြီ number 1 နဲ့ number 3 နဲ့ကြားထဲမှာ number 2 ရဲ့အဖြေရှိတယ်ဒါဆိုကျမတို့ပိုက်စိတ်တိုက်ပြီးတော့လိုက်ပြီးတော့ကြည့်လို့ရတယ်
အချိန်အရင် waste ဖြစ်စရာမလိုတော့ဘူးနောက်တစ်ခုက question and answer လဲအဲ့ဒီသဘောပါပဲ passage order ပါအဲနောက်ပြီးတော့ true false not given เนาะ yes no not given ဒီလဲ passage order ပါဒီသုံးခုဒီ passage order ပါအဲ့တော့ကျမတို့ဖြည့်တဲ့အခါမှာအဲဟိုတခုကိုရှာတွေ့ပြီဆိုရင်ကျန်တဲ့ဟာလေးတွေကိုရှာတွေ့ဖို့လည်းလွယ်သွားပါပြီ choice ဒီ matching တွေကတော့ passage order မဟုတ်ပါဘူးဒါကြောင့်မလို့ကျမတို့ရှေ့ကိုလှန်ဖက်လိုက်နောက်ကိုလှန်ကြည့်လိုက်နဲ့ပြန်ပြန်ပြီးတော့ရှာနေရမယ့်ဟာမျိုးပါเนาะ choice နဲ့ matching ကတော့အခုဒီအထိကိုနားလည်မယ်ဒီမှာ question type 5ခုရှိပါတယ် completion choice question and answer matching နောက်တစ်ခါ true false not given ပါအဲ့ဒီမှာမှ completion ဒီ passage order က 99% အဆင့်လိုက်သွားပါတယ် question and answer passage order က true false not given နဲ့ passage order ပါเนาะကျမတို့ဒီ reading သွားတဲ့အခါမှာ reading လုပ်ပြီးလို့ပြောကြတဲ့ tips တွေကဘာတွေလဲဆိုတော့ skim လုပ်မယ်ရှက်ပြီးတော့ဖတ်သွားမယ် scan လုပ်မယ်တည်တည်ကြာကြာလိုက်ရှာမယ်ဆိုတဲ့ technique တွေရှိပါတယ်။တချို့မိတ်ဆွေတွေကကြတော့ဒီ title တွေ subtitles တွေသူတို့ဖတ်ချင်တယ်ဘာကြောင်းလဲဆိုတော့သိချင်တယ်ပေါ့နော်။ဒါပေမဲ့ကျမထပ်ပြီးတော့ personally အကြံပေးရမယ်ဆိုတော့ကျမသာဆိုတော့ကျမ title တွေ subtitle တွေသိမဖတ်ဘူး။မဖတ်ဘဲနဲ့ကျမကဘာလဲဆိုတော့တခါတည်းကျရင်ဘာလို့မဖတ်လဲဆိုတော့ title ဖတ်လိုက်တယ်ကိုယ်နဲ့မကျွမ်းကျင်တဲ့အကြောင်းအရာမျိုးဆိုကိုယ်ကစိုးရိမ်စိတ်တွေကများသွားပြီ worry တွေကများသွားပြီပေါ့နော်။အဲ့တော့ကျမကတော့အမြဲတမ်းဘာပဲဖတ်လဲဆို questions ကိုပဲသွားဖတ်တယ်နော်စဉ်းစားကြည့်မယ်ဆိုရင်စာပိုက်တွေကအများကြီးပဲအရှိကြီးတွေလည်းရေးထားတယ်အဲ့တော့ကျမတို့စာပိုက်အားလုံးကိုလိုက်ဖတ်ဖို့အချိန်မရှိဘူးအဲ့တော့ question မမေးသလဲ question မေးထားတဲ့ဟာကိုပဲကျမတို့သွားရှာမယ်တကယ်လို့ပေါ့နော်အခုကြည့်နေတဲ့မိတ်ဆွေကစာဖတ်အရင်နာတယ်နော်နောက်တစ်ခါအခြေခံနေအရင်ကောင်းခဲ့တယ်ဟိုကောင်းကောင်းကြီးကိုလေ့လာထားတဲ့လူဆိုရင်တော့ကိစ္စမရှိဘူးပေါ့နော်အဲ့ဒါဆိုရင်တော့လေဖတ်ခြင်းဖတ်ပါမိတ်ဆွေသဘောပါဒါပေမဲ့ပုံမှန်နော်တာမန်အဲကျောင်းလူကျောင်းသားတယောက်အနေနဲ့ကတော့ကျမလေကျမဒီ class ကိုဟို level မခွဲထားဘူးပေါ့နော်အဲဘယ် level ကမဆိုဝင်ပြီးတော့ join လို့ရအောင်လို့သွားထားတာဖြစ်တဲ့အတွက်ကျမကတော့ရိုးရိုးအရိုးရှင်းဆုံးပုံစံနဲ့ပဲကျမ approach လုပ်ပြပါမယ်နော်မိတ်ဆွေကစာပိုက်ကိုလည်းနားလည်တယ်အဖြေကိုလည်းမှန်အောင်ရှာနိုင်တယ်ဆိုရင်တော့အကောင်းဆုံးပေါ့စာဖတ်နာခဲ့တဲ့လူဟုတ်လို့ဒီလိုအကုန်လုံးကိုရတယ်ဆိုရင်တော့အကောင်းဆုံးပေါ့နော်ဒီလိုမျိုးပုံမှန်ဒီမှာဆိုရင်တော့ read and analyze the questions questions ကိုပဲသွားဖတ်မယ် read and analyze ကျမဘယ်တော့မှ translate မလုပ်ခိုင်းပါဘူးနော်ကျမနဲ့ရှေ့အတန်းဒီမှာ join ခဲ့တဲ့လူတွေဆိုသိပါလိမ့်မယ် analyze ပဲလုပ်ခိုင်းတယ် translate မလုပ်ခိုင်းဘူးဘာလို့လဲဆိုတော့တနည်းအားဖြင့်ကျမတို့ကမသိမဟိုကိုရင်းနှီးကျွမ်းဝင်နေစကလုံးမဟုတ်လို့ရှင်စိုးရိမ်စိတ်တွေများလာတယ်လीအဲ့ဒါမျိုးမဖြစ်အောင်လို့ read and analyze the questions question ကပ်ပါအောင်ပြီးတာလေဥမာအချိန်ကိုမေးတာလားလူကိုမေးတာလားဘာကိုမေးတာလဲဒါလောက်ကိုပဲ analyze လုပ်မယ်ပြီးရင်ဒီ question စဲမှာ question sentence ကအရှိကြီးရှိမယ်အဲ့ဒီထဲမှာ keywords ကဘာလဲဆိုတာကိုရအောင်ရှာမယ်ပြီးလို့ရှင်အဲ့ဒီ keywords ရပြီ question တွေက keywords ရပြီဆိုရင်ကျမတို့ကအဲ့ keywords ကို paragraph မှာသွားရှာမယ်အဲ့ခါကျရင် scan လုပ်ပြီးတော့တည်တည်ချာချာသွားရှာကြမယ်ကျမတို့ keywords ရှာမယ် answer ကိုရှာမယ်အဲ့ဒီခါမှာဒဲ့မလာပါဘူးဘလိုမျိုးတွေလာလဲဆိုတော့ synonym antonym တွေသူအရင်ကစားတယ် synonym ဆိုတာကကြတော့အဓိပ္ပာယ်တူစလုံးကွဲပေါ့ဥပမာ big လို့ပေးထားတယ် big big လို့ပေးထားတယ်ဒါပေမဲ့စာပိုက်ထဲမှာ huge h u g e huge လို့ပေးရင်ပေးထားမယ်ဒါဆို big နဲ့ huge နဲ့ synonym သဘောတရားချင်းတူတူပဲမဟုတ်လို့ကျမတို့ကဒါမျိုးတွေကိုသိရပါမယ် antonym ကတော့အဓိပ္ပာယ်ဆက်ညင်ပဲဖြစ်တဲ့ဟာတွေကိုပြောတာပါဥပမာ small ရယ် not big ရယ်အဲ့ဒါမျိုးပေါ့နော်အဲ့ဒါတွေကိုဆိုရင်ဒါတွေကိုကျမတို့ keywords တွေကိုသိချဖတ်ဖို့လိုပါတယ်ပြီးရင် answer တွေကို paragraph မှာသွားရှာပါမယ်အဲ့တော့ဘယ်ဟာကို skim လုပ်မလဲဆိုတော့ questions ကို skim လုပ်မယ် read and analyze the questions keywords ကိုဒါမယ်ရလာတဲ့ keywords ကိုမှဟိုဘက်က paragraph ထဲမှာကျမတို့သွားပြီးတော့အဖြေရှာကြမယ် synonym antonym ကိုမမေ့ပါနဲ့ဟုတ်ပြီနော်အဲ့တော့ကျမအခု share ခဲ့တဲ့ tips တွေကတော့ဒါ helpful ဖြစ်မယ်လို့ထင်ပါတယ်မိတ်ဆွေတို့အတွက်အထောက်အကူပြုမယ်အကူအညီပေးနိုင်မယ်လို့ထင်ပါတယ် practice makes perfect ပါနော်အဲ့တော့များများကြည့်ရင်များများကြည့်လေသူကအမှတ်ကတက်လာလေပဲအဲ့တော့ဘယ်9ဖြစ်ပြရအောင်ကြည့်လို့ရတဲ့အတွက်ကြောင့်မလို့များများကြည့်ပေးပါကျမလည်းအတက်နိုင်ဆုံးအပြင်မှာသွားရတဲ့အတိုင်းပဲ online ကဖြစ်ပေမဲ့ face to face အပြင်မှာသွားနေရတဲ့အတိုင်းပဲဖြစ်အောင်တက်နိုင်ဆုံးကြိုးစားထားပါတယ်ဆိုတော့အခုဗီဒီယိုဒီအဆုံးထိကြည့်လာပြီးတဲ့အတွက် thank you ပါ now video တွေမှာဆက်ပြီးတော့တွေ့ပါမယ်